ဒီနေ့သာနာတက္ကရာ2559မြန်မာတက္ကရာ1389ဘောကောင်လာဆန်းရှိရဲ့ဒီနေ့ကနေ့နေ့ဩဂတ်23ရက်2015ရှမ်းပြည်နယ်ထောင်ချီမြို့မြို့တော်ခမ်းမမှာဟုတ်ကြတဲ့အာဟာရအကြောင်းအာဟာရဆိုပြီးမဲ့လေအာဟာရရဲ့အကြောင်းညာအကုန်လုံးဟောကြားဖို့အဲမဟုတ်ပါဘူးထမင်းတစ်လုံးအကြောင်းပဲဟောကြားထမင်းတစ်လုံးအကြောင်းစေယောကိုယောအာဟာရဖြစ်စေတဲ့ထမင်းတစ်လုံးဘာဖြစ်လို့ထမင်းတစ်လုံးလို့ပြောတော့တစ်လုံးအကြောင်းပဲပြောတာတော့ဆိုတော့လူတွေကအရန်စူးစားကြတယ်မနေ့ဆိုရင်ထားပြီးအလုပ်သွားတယ်တချို့ဆိုရင်ညနေတခေါင်းချမှအိမ်ပြောင်းတဲ့လူတွေလည်းရှိတယ်ဖြစ်တဲ့သူကဗမောက်ခါကြီးတွေဆိုရင်တချို့လူနာတွေလာပြောကြတယ်ရန်ကုန်မှာမနက်တနားကြီးနှစ်နာရီလောက်မှ appointment ရတာလည်းရှိတယ်အလောက်ဒီအလုပ်ကြိုးစားတဲ့ဆရာဝန်ကြီးတွေအဲသူနာပြုတ်တယ်ကျန်းမာရေးဆိုင်ရာဝန်ထမ်းတွေဒါဥပမာပြောပြတာဘောင်းကုတ်တိုင်း2004ခုနှစ်ကနေစပြီးတော့ကမ္ဘာဗုဒ္ဓဘာသာအသင်းသုံးလေးခုလောက်မှာတပြိုင်တည်းတချို့အသင်းတွေမှာအတွင်းမှုချုပ်ထားဝန်တချို့အသင်းတွေမှာဒုဥက္ကဋ္ဌထားဝန်တချို့အသင်းတွေမှာအလုံးမှုဆောင်အဲ့ဒီလိုလုပ်တဲ့အခါမှာဒီနေ့ဒီနေ့ကိုအီးမေးလ်တရားတော့လက်ခံရရှိတယ်အလုံးနဲ့ပတ်သက်တဲ့ဟာအဲ့ဒါ20ကျော်30လောက်နေ့စဉ်ပြန်တယ်ပြန်တဲ့ခါကျတော့အစောဆုံးအရာဝင်တာည7နာရီခွဲအလောက်မှအရာဝင်ဖြစ်တယ်အဲ့ဒီလိုနဲ့နှစ်နှစ်3နှစ်လောက်ကြာလာတဲ့ခါကျတော့ကျမ်းမာရင်ကြီးခိုက်လာတယ်။စွန်းစားခြင်းရောက်ပြီဆိုတော့ဒီလက်ထောက်ဦးစင်းကြီးတခါဒီလာပြီးတော့တစ်ချိန်လောက်ရှောက်ရင်ကဟိုမထနိုင်သေးဘူး။အလုပ်စပွဲနေပြီးတော့မထနိုင်သေးဘူး။တခါတခါနှစ်ခါသုံးခါလောက်လာပြီးတော့ရှောက်မှအလုပ်စပွဲကိုရောက်သွားတဲ့အနေအထားမျိုးတွေရှိတယ်။အဲ့လိုဖြစ်တဲ့ခါကျတော့ဘာဖြစ်သွားဆိုလို့ကျမ်းမာရေးထိခိုက်တယ်အတန်လည်းထိခိုက်တယ်အတန်လည်းထိခိုက်တယ်အလောက်ထိအလုတ်လုတ်တဲ့လူပုဂ္ဂိုလ်တွေအများကြီးရှိတယ်ဘုရားအများကြီးတွေ့ခဲ့တယ်လူတန်းစားပေါင်းဆိုပါနော်အဲ့ဒီလောက်ထိအလုတ်ကြိုးစားပြီးတော့တကယ်တမ်းစားမယ်ဆိုတဲ့ခါကျတော့ထမင်းတစ်လုံးကိုအယတာရှိရှိအယတာသိအောင်မစားနိုင်ဘူးစွန်းစားနေနဲ့ထမင်းစားနေနဲ့လည်းပဲစိတ်ကအလုတ်ထဲမှာပဲစိတ်ကအလုတ်ထဲမှာဆိုတော့ပစက်ထဲမှာဘယ်လိုအာဟာရဘယ်လိုအစားအစာမျိုးရောက်သွားတယ်ဆိုတာသတိမထားမိဘူးတို့တော့ကိုလွန်ခဲ့တဲ့အရာပါဆိုင်နဲ့ပုံငန်းမှနည်းနည်းလေပိုအဆိုင်နဲ့နည်းနည်းပိုမှမဟုတ်နည်းနည်းပိုချင်းမှမဟုတ်နည်းနည်းလေးပိုချိုမှအဲ့ဒီလိုမိမိနှစ်သက်တဲ့အရာသားတစ်ခုနည်းနည်းလေးလွန်လွန်ခဲ့ခဲ့ရှိတဲ့ခံကြမှာရှားကအရာသားသိတယ်ဘာဖြစ်လို့တော့ဆိုတော့
English again, divided attention. Divided attention. The Ayong Kwe Janida, say the Twinida. The Kudi, Edo say, Eddie Sega, Ara Kulebe, Ayong Piare, a local, a low down at Duyare, a low down, Yautare Kama, Karaka. สิทธิ์ใดไม่จ๋าหาเนี่ยทวาพี่တော့အဲဆိတ်တိုင်းမကြတာသွားစဉ်းစားမိတယ်ဆိုရင်အီမိုရှင်တွေနက်တစ်အီမိုရှင်တွေပေါ်လာပြီးတော့အဲ့ဒီအကြောင်းတွေလိုက်အဲ့ဒီအကြောင်းတွေလိုက်တွေ့တမျိုးတစ်ခေါ်ကြီးပေါ်သွားအဲ့ဒီလိုနဲ့ဘိုက်တာပြစ်သွားတယ်အာဟာရမတိလိုက်ဘူး อาหารไม่ติดเลยแต่ด้วยจังหมดอลุจูซาพี่တော့ทําไมนั่นมันพูดด้วยอลุจูซาจ้าတာပါပဲตะแกทําไมซาเวซาปวยไวน์ပေါ်มาอาหารတွေยောက်လာတဲ့ခါကျတော့ไอ้ဒီอาหารတွေကိုอย่าตาရှိရှိ มันต้องสอนเนี่ยกูเอนจอยไม่ลงไหนมึงอะคุกเข้าปูไปแล้วสู้ชื่อเกตัวมาสู้ยังตะเด็นตะคูชื่อเลยสู้ยังตะกะสาเนี่ยสาได้เนี่ยสาเนี่ยปูแล้วได้ขาจ้ะတော့ตะบัดจาแล้วชื่อเสจาแล้วชื่อเลยอะคุกจ้ะတော့ไอ้ดิโลไม่เข้ากู iPhone နဲ့ iPad နဲ့နောက်နေရာတိုင်းမှာ Wi-Fi နဲ့ဆိုတော့အထရင်ချက်ချင်းရောက်လာတယ်အန်ဇိုက်တီရှိမှဆိုတော့ချက်ချင်းတက်လာတယ်တော့ကဖြစ်မှဆိုချက်ချင်းတက်လာတယ်အဒီနေ့ဒီနေ့ကိုအီးမေးလ်နှစ်ဆယ်သုံးဆယ်လက်ခံရတဲ့ပုဂ္ဂိုလ်အဲ့ဒီထဲမှာဆိုရင်ဆရာနှစ်ခုသုံးခုပါလာဆိုရင်အဲ့ဒီနှစ်ခုသုံးခုသူရောက်လာတယ်ရောက်လာတယ် English ကtrigger ခေါ်တယ်သွားလာပြီးတော့ဆွပေးတယ်တောကောက်လာပြီးတော့ဆွပေးတဲ့ခါကျတော့စိတ်ကတောကဖြစ်တဲ့နေရာမှာအကျင့်ပါသွားတယ်အကျင့်ပါသွားတယ်အဲ့ဒါကိုပဲတရားဦးဓမ္မစကြာထဲမှာမြတ်စွာဘုရားကပထမဆုံးဟောတဲ့ lecture ထဲမှာဗာမိတ်ရှိတာဆိုပေါ်နိုပဝိက Pono Bhavika Nandi Raga Dahagada Dadra Dadra Binandini Pono Bhavika Bhadev Bhadalu Debe Yaranso To Khanakna Pchita Ade Repetitive Pchita Apampam Pchita Adi Doga Ga Ajayin Pchita Avi Iso Yen Ajayin Bhadu Avi Do Pyatana Dekhu Vidikhu Pshishin Bira Dhamma Ma Pshishin Adire Hasi Ube Sekha Yau Ne ဖြည့်ရှင်းပြီးသားအရာတွေစိတ်မရောက်ဘူးဖြည့်ရှင်းပြီးပြီဆိုတော့အချက်ကိုအကြောင်းပြုပြီးတော့ပီတိလည်းမဖြစ်နိုင်ဘူးမနေညာဆွေးနွေးသွားသလိုပီတိမဖြစ်တဲ့ခါကျတော့စိတ်ထဲမှာပီတိအခံမရှိတဲ့ခါကျတော့နောက်ထပ် message တစ်ခုရောက်လာတယ် message တစ်ခု ဟမ်အများကြီးပဲအဲ့ဒီ instant messaging ကြီးအများကြီးပဲအဲ့လိုရောက်လာတယ်ဆိုရင်သူနဲ့ပါလာတဲ့ဒုက္ခခံနိုင်ဖို့အတွက်မိမိမှာကိုယ်ခံစွမ်းအားတိတ်မရှိဘူးအဲ့တော့ပီတိရှိတာမရှိတာနဲ့ ထမင်းတလုတ်စားတဲ့နေရာမှာအရသာတိတာမတိတာဒါဆက်ဆက်မှုရှိတယ်တရားနာဘေးတဲ့တို့ထမင်းတလုတ်ကိုဒီထမင်းတလုတ်အမှန်မှန်စားရဖို့အတွက်လူလုတ်တာပဲလုတ်လုတ်ကြတာတချို့အလုတ်လုတ်တာလူ100ယောက်စားအတွက်လုံလောက်တယ်တချို့ကလူအယောက်100တ
တထောင်အထိလုံလောက်တယ်ဒါပေမဲ့တကယ်တမ်းစားတဲ့အခါကျတော့ဟုတ်အဲ့ဒီသမင်းတလုံးရဲ့အာဟာရကိုယ်လည်းအာဟာရဖြစ်စေတယ်စိတ်လည်းအာဟာရဖြစ်စေတယ်အဲ့ဒီလိုအာဟာရဖြစ်စေတဲ့အနေအထားမျိုးနဲ့စားသုံးနေတဲ့ပုဂ္ဂိုလ်ကအမှန်နဲ့တဲ့တရားနာပိတ္တုအဲ့ဒါလေးမှတ်တာအဲ့ဒီထဲမှာငါပါရဲ့လားဆိုတဲ့ဒီတရားတစ်ပုဒ်ပြီးသွားတဲ့အချိန်မှာအဲ့ဒီလိုမိမိကိုယ်ကိုဆန်းစစ်နိုင်တဲ့ဟိုအတိမျိုးဝင်သွားတယ်ဆိုရင်ဒီနေ့ညတရားပွဲကျင်းပရကြိုးနှစ်ပါးပြီဘာဖြစ်လို့အာဟာရဖြစ်စေတဲ့ဓမင်းတလို့လို့ဆိုတာလို့ဆိုတော့တချို့ဓမင်းစားတဲ့စားလိုက်တဲ့ဓမင်းအာဟာရမဖြစ်ဘူးအစိတ်ပဲဖြစ်တယ်ဒီကြောင်အဲဘီရင်ဆက်ပြီးတော့ရှင်းပြအဲ့တော့သမင်းတလုံးရဲ့တန်ဖိုးပထမဆုံးရှင်းပြခြင်းလေကလေးတယောက်ကိုတတိတိပဋ္ဌာန်အကြောင်းသင်ပေးတဲ့အခါမှာတယောက်မကားပါဘူး73လေးနှစ်ကလေးလေးပြီးခဲ့တဲ့1998လောက်ကဘုရင်အင်္ဂလန်ရောက်ပြီးတော့တနည်းနည်းအကြာအဲ့ကလေးတွေကိုအစနေတနေ့တွေလိုတရားပြပေးတဲ့အခါမှာဗာသင်ပေးတော့ဆိုပထရုပ်ဗာမေးတော့ဒါတို့စာရထမင်းပဲနေရတော့ဗန်းနေလာတော့ဟာပကံနဲ့ပကန်းနေရတာပေါ့အမဟုတ်ဘူးလေပကန်းနဲ့မရောက်ခင်ဘန်းနေလာတော့အိုးရဲနေလာအိုးရဲနဲ့မရောက်ခင်ဘန်းနေလာတော့အဲ့တော့မသိဘူးမချက်ဘူးအိမ်မှာမမီပဲချက်တယ်အေးပြီးရင်အိမ်ပြောင်းသွားတဲ့အခါမှာမမီနဲ့ဆွေးနွေးပါဒီသမင်းပန်းနေလာနောက်တစ်ဖက်ကျတော့ဘုန်းကြီးအဲ့ကလေးတွေနဲ့ပြန်ပြီးတော့ဆွေးနွေးတယ်အဲ့ဒီသမင်းတလို့အဲဆန်းနေလာတယ်တဲ့အိမ်မဆန်းဝယ်ထားတယ်အဲ့ဆန်းကစူပါမားကတ်ကနေလာတယ်အဲ့ဒီကလေးတွေလဲရမတွေ့ဘူးဒါမြို့ထဲမှာဖြစ်နေတယ်ဒီအဲ့ဒီကလေးတွေပဲအဲသူမိဘအဲ့ထက်ကလေးတရားသူတို့မိဘတွေကဒိုက်ဥပက္ခတယောက်ကတယောက်ရဲ့မိဘဒိုက်ဥပက္ခဒီဘကိုးတိုင်းဒိုက်ဥအင်္ဂလန်မှာမွေးတယ်အဲ့ဖိုးဖွားတွေရောက်ဖို့အောင်ဆိုပြီးတော့သူအသက်9နှစ်ရှိနေလောက်ရှိတဲ့အခါမှာခေါ်လာတယ်ဒိုက်ဥအလဲသွားတာလမ်းပေါ်မှာနှွားတွေ့လို့အမေတို့ပြောတယ်မမီးတဲ့အဲ့ဒီနွားဒရိဆိုင်ကိုလည်းပို့အောင်ပါတယ်ဘာဖြစ်လို့ဒီထဲလာနေတာတော့တနည်းအားပြောမယ်ဆိုရင်သူစားတဲ့ထမင်းတလို့ဒီနွားရဲ့လှုပ်အားပါဆိုဒီကလေးမသိဘူးမသိရှာဘူးဒါကြောင့်ဘုန်းတို့စားတဲ့ဘုန်းတို့ဘုန်းမေးတဲ့ဒီထမင်းတလို့အဲ့ဒီထဲမှာလူအများကြီးရဲ့လှုပ်အားပါတယ်အဝိညာဏကတက်မဲ့တတ္တဝါတွေကိုပဲကြောအောင်စဘာဆိုင်ဖို့အတွက်ရည်လိုအပ်တယ်မိုးခေါင်ရင်မဆိုင်နိုင်ဘူးဒါကြောင့်ရည်ပါတယ်နေရှိရတယ်နေမင်းနေမင်းရဲ့ဗီတာမင်လိုအပ်တယ်လေးရှိရတယ်မြေကြီးအမှန်ရည်ကြီးရဲ့မြေကြီးရဲ့မြေကြီးဩဇာရဲ့ဒါကြောင့်ဒီသမင်းတလုတ်ထဲမှာနေမင်းကြီးပါတယ်နေမင်းရဲ့အင်အား
ye in a pare. Me do it in a pare. Lay it in a pare. Lay so net a can of canema. She net. Meals are gone. Sabasa ye. นี่ยังก้าวมาอย่างไรด้วยจำมือที่สว่างก้าวมาไม่เช่นนั้นนะท่านเจ้าพ่อหนูนี่จีก็ไปเลยทำเป็นตลกนี่จีก็ไปเลยนี่จีทำพ่อหนูสินามีเอ๋นะก็ดีนุ่งดังก็ดังวีดี เจ้ามีนั่งมาก็เองเหรอมาตั้งแต่เล่นแค่นั้นมาคงไปยากนี่สิ่งไปยากพอที่เราคงไปยากเราสรุปตั้งแต่เล่นแค่นี้มามีจีก็ยิ่งไม่สู้ไหนมั้งยิ่งไม่เข้าไหนมั้งยิ่งไม่เท่าไหนเลยจำมาลุนั่นเป็นที่ยิ่งจีจะไม่มาเข้ามั้งนั่นเป็นเนี่ยไอ้ที่เนี่ยมา มีจีเทวินตัวไม่ยีมีจีอาตัวตัวไม่ยีตุ้มยาเองเหรอยาวตัวเลยยีล้วนเลยยีจีแต่เองอันนี้เนี่ยเองเนี่ยตัววินที่เราตั้งมันเรียนนี่แค่ไหนสิเอ็ดลูกยีที่มูยวานอะไรเนี่ยมูจานอะไรเนี่ยยีจะเล่าสิ่งบิดอเนี่ยจะได้ไป เดี๋ยวข้าจะพาเรื่องแต่ทำไมถึงลูกปีเด็กนี่จีนับไปแล้วเด็กเป็นคนเดียวส่วนเด็กเป็นยังมีการเลี้ยงมายี่กองเท่าไหร่ที่นี่จียี่กองมาเท่าไหร่ผมเชื่อว่าเจ้าจ่าเด็กเป็นงาบีส่วนมีการเลี้ยงงาบีเด็กเป็นงา เซเบซ์อันนี้ก็เซเบจิลูตัวจ่าเรนดูโชว์เลยดีรู้สิมั้งสูรุรากะมุยวายเอ็ดีที่เป็นอันนี้เด็กกูอากูบิดอดีนี่จีจีท้าวบาร์เอ็ดีท้าวยามาที่มีจีจามาร์เด็กเป็นมิชิเดคันจารอ นั่นเป็นยี่จียี่ก้าวมาต่อไปเนี่ยหัวใจไม่มาเข้ามือนั่นเป็นเนี่ยมวยวันอะไรเข้ามายี่จีเท่ากูเส้นเวียนไม่ยี่ก้าวครั้งนั้นพี่ว่าตัวลูกในเนี่ยเป็กูตัวลูกสิ่งตัวบิดอมีตาบ่มาสีเด็ดมีดีมีสีล้วนเลยอะไรมูเรปาตัวเลยมูเรปาตัวเลยข้าจะรู้ นี่มันเขาเนี่ยเต็มเป็นนี่มันเขาเนี่ยมีจีเนี่ยมีจีนี่มันเขาเนี่ยไม่เข็นเนี่ยดูเลยเขาเนี่ยมันเขาเนี่ยไม่เข็นอ่ะตามมีพวกเขามาสร้างชาวเนี่ยที่ได้มาไปนี่มันเขาเนี่ยมีจีอะไรไปอาหารสิเด็ดสาดเอาไปเต็มเป็นพันมันเดียวมวยทุกมันเป็นไง ไอ้ที่เราพาลูกอะไรของสุดมีโอซ่าเนี่ยไอ้ตัวนี้มีโอซ่าเนี่ยตัวไอ้มีโอซ่าเนี่ยมันทารุบีราดีจีไปแต่ลุยนี้เนี่ยจะต้องนับจีเซนเอาเพราะอย่างนี้ผมปีที่เจ็ดที่เลี้ยงอันเนี่ยเป็นยามาจีพันลาระมีมาจียาวทันยาวทัน ที่ออแกนิกเจ้าย้ายโจจะเจ้าจีมาเรามาออแกนิกแป้งดีออแกนิกซาซาดีไอ้ที่เจ้านี่ปูดูดานี่เป็นนี่จะวิซาบิโรเล่นนี่จ้าถ้าดารุเบดาเปล่าที่อันเรศีเนี่ยไอ้รอดารุเบดาเนี่ยใส่ท่าเรื่องเป็นแต่ออแกนิก
မြေဩဇာနဲ့စိုက်ထားတဲ့အပင်တော့သူကအန္တရာယ်မကင်းဘူးဒီကြားထဲမှာပိုးမွှားတွေများလို့ဆိုပြီးတော့ဆေးထပ်ပြန်သေးတယ်အပီးတွေဆေးချမ်းနဲ့အပင်တွေဆေးချမ်းနဲ့အသီးတွေဒီဆေးချမ်းနဲ့မကဘူးခူးလာတဲ့အသီးတွေအဲ့ဒါလေဆေးရထပ်ပြီးတော့စိန်သေးတယ်ပြလို့လှအောင်အဟိုကြည့်လို့လှအောင်ဆိုပြီးတော့အဲ့တော့ဒီပြဿနာကနည်းနည်းတော့ပြဿနာမဟုတ်ဘူးဟိုကဘာတစ်ခုလုံးနဲ့ရှင်ပြီးတော့ပြောမယ်ဆိုရင်လန်ဒန်တက္ကသိုလ်ကဗမောခအကြီးတယောက်ကဒီ site ပြွေးဖက်မှာကျွမ်းကျင်တဲ့ဗမောခအကြီးပါသူဆိုရဆိုရင်တော့တကဘာလုံးအနေနဲ့ကြီးပြီးတော့ပြောမယ်ဆိုရင်လူတန်း 9,000 ရှိတာစိုက်ပြူရေးဘက်မှာအမ်လောက်ကင်တဲ့ပုဂ္ဂိုလ်ကတန်း900ပဲရှိတယ်အရင်ခေတ်တုန်းကဆိုရင်ကိုယ်အစားတော့ကိုယ်စိုက်ပြီးတော့စားတာအခုကျတော့ကိုယ်စားတော့ကိုယ်စိုက်ပြီးတော့စားတဲ့ပုဂ္ဂိုလ်ကတိတ်ရှားသွားပြီဒါလည်းတစ်ချက်ကိုယ်စားတော့ကိုယ့်ဟာကိုယ်စိုက်မစားတဲ့လူတွေကနောက်အမျိုးအမဲနော် variety ပို့ပြီးတော့စားခြင်းတယ်မရှမ်းပြည်မှာလိမ္မော်သီးတွေထွက်တယ်ဒါဗီတာမင် C ရတာပဲဒါပေမဲ့ဒီဗီတာမင် C နဲ့မတင်းတယ်ဘူးနယူးဇီလန်ကနေထွက်တဲ့ kiwis ဒါစားခြင်းတယ်วิตามินซีเนี่ยอยู่ดูไปแต่ยาวเนี่ยดูတော့ပြောတယ် QS ကဒါဟိုဟိုကင်ဆာကာကွယ်စေဆိုရှမ်းပြည်လိမ္မော်သီးကာကွယ်ကင်ဆာကာကွယ်လို့ပြောရင်ရတာပဲသိပ္ပံနည်းရသူကวิตามินซีက immunity ကိုပေးတာဟို immunity ကောင်းရင်နောက်ပြီးတော့ဒီ exercise လုပ်တယ် oxygen ကောင်းနေဆိုရင်ဒါဒီဒီ prevention အနေနဲ့ကာကွယ်တားဆီးမှုအနေနဲ့သူကယောဂအားလုံးသူကာကွယ်နိုင်တာပဲဟုတ်တယ်။ဘာဖြစ်လို့ဒီနယူးဇီလန်က kiwis ကိုမှဒီကင်ဆာကာကွယ်ပြောပြီးတော့ဘူရှမ်းပြည်ကလိမ္မော်သီးကိုအနေကာကွယ်တဲ့ကင်ဆာကာကွယ်မှုပြောလို့ဥပမာပြောပြတာ kiwis ကဒီမှာဖြစ်တာမဟုတ်တဲ့အတွက်ကြောင့်မလို့ဟိုဆွဲဆောင်ရမယ်လေဒီ marketing ဝင်ရမယ်လေကြော်ညာဝင်ရမယ်ဒီဗီတာမင်နဲ့တွက်ပြီးတော့မစားဘဲနဲ့ဒီအမြင်နဲ့စားတဲ့အခါကျတော့အမြင်လှအောင်ဆေးတွေဆိုးတယ်အဲအဲ့ဒီလိုတွေဖြစ်ကုန်တယ်ဒါကသမင်းတလုတ်ထဲမှာဒါမြေကြီးကြောင့်ပြောသေးတယ်နော်အဲ့တော့ဗန်900ဟုတ်ဒီဒီစိုက်ပြိုးတယ်ဗန်9000အတွက်စားတော့တယ်ဆိုတော့လူ14ယောက်မှာတယောက်ပဲစိုက်ပြိုးတယ်အဲ့ဒီ14ကျန်တဲ့13ယောက်စာစားခြင်းနဲ့ဟာဒီတယောက်ကစိုက်ပြရတယ်ဒီမျိုးနဲ့စိုက်တာမို့မျိုးစုံစိုက်ပြရတယ်ဘာဖြစ်လို့မျိုးစုံစိုက်ပြရတာတော့ဆိုတော့စားတဲ့အချိန်မှာဟိုအတော်ခါကြီးများပြီးတော့အရသာမတွေ့တော့ဒီနေ့ကြက်တိုင်းစားတဲ့ဆင်မနေ့ကျန်ကြက်တိုင်းမစားခြင်းတော့ကျက်တိုင်းရဲ့အရာကဘာမှမပြောင်းလဲသေးဘူးဘသူကပြောင်းလဲတာတော့စားတဲ့လူကပြောင်းလဲတာစားတဲ့လူကပြောင်းလဲတာဒါကြောင့်အဲ့ဒီအမဲတွေဓမဲပြီးဓမဲပြောင်းဖို့ဆိုတာဘာဖြစ်လို့ပြောင်းနေတာတော့ဒီလောကလုံးကဒီလိုဖြစ်နေတာပိုင်းဆံတိုက်ပြီးတော့မရှိသေးတဲ့အရှေ့ဥရောပနိုင်ငံဘိုးကြီးနှစ်တိုင်းဝိပဿနာတရားတွေတော့အခြေခံဝိပဿနာတရားတော့ပြီးတော့သင်ပေးတယ်သူတို့လည်းဒီတိုင်းပဲဟိုအမယ်မထက်အောင်လုပ်တယ်ဘုန်းကြီးကတရားဟောတဲ့အခါမှာသူတို့ပြောတယ်အမယ်ထက်တာကျုပ်တို့ဘာမှမဖြစ်ဘူးကြည့်ဖို့လိုတာကတို့စားတဲ့အထက်မှာကယ်လိုရီဘလောက်ပါတယ်ဗီတာမင်ဘလောက်ပါတယ်ဒါတွေအရေးကြီးတယ်ဟင်းထက်တယ်မထက်ဘူးဆိုတာတရားနဲ့စားရင်ရတယ်ဟင်းထမဟိုကြောက်တဲ့စိတ်က
ยินเจมุดกูรูปเจเลยยินเจมุดกูนี่เนี่ยลักษณะเลยที่ยินเจมุกะยินจีบอมาจินามุมิชิวยีบอมาจินามุมิชิวปุ๊บใส่เดี๋ยวสโรยีบุตัวอะไรยีบุตัวอะไรเอร็อกซาลาเดทเมนต์เราทำมายีตัมโบ นี่ตั้งบุนี่ตั้งบุลีตั้งบุนี่ตั้งบุออกซิเจนตั้งบุไอ้ตั้งบุเรียนยังไงปะแต่พ่อพ่อเนี่ยเนาะพ่อพ่อเว็บเซต์ทำมาเป็นยังสอบพิจารณ์อับมาดีนะตามมาดีท่าตุยเด็บจีตาเบคุเบคุนี่อุบานตากาอุบานติกาอาลงกูมันไม่มันเลี้ยวเรื่องปกุพิเศษจริงหรอมันไม่มันเลี้ยวสุดเลยทำมาทำเป็นทะเลสาเรื่องไอ้ทำเป็นทะเลทำมา จำมาเลยมีการนิลาเลยทำไมลูกตลกเข้าไปละจำมาเลยแต่ฉันเนี่ยยีนิลาเลยทำไมเข้าไปละอันนี้ละอังกฤษเรียนศาสตร์สาวเนี่ยมาไปยีดาวสุรบ silent killer อ๋ออัตตันเตลุตตะมาบ่อะไรเบาสุรารงสุรเดียวจีมา อีหัวเรื่องเล่าจาเร่เด็ดเสี่ยวเรื่องเล่าจาเร่เล็กเว้นดีเว็บเสี่ยวเรื่องเล่าจาเร่ไอ้ที่เสี่ยวงานเนี่ยทั่วลาเร่ยี่ปู่ยี่ตูที่ยี่ปัจจัยยี่ดีดารุเวดะยี่ไอ้ป่าเร่ยี่ดีเนี่ยปู่ที่แม่นั่นนี่เด็ดยี่ดีไอ้ที่ยี่ดูเพชรชาบูด้วยอันเดรกเก่งๆเนาะเพชรชาบูด้วยตัวมาลงงานเช่นเดียวว่าไม่ใช่กูซีซั่นไม่ใช่กูไม่ใช่เรื่องบลูโลรงสุดหรอกไอ้ที่เสียงวันนี้ทั่วลาเลยดารุเบรนารีเนี่ยปีนี้เลยยี่ไอ้ยี่รู้เลยเรื่องมาไปเปลี่ยนไปหรอตัวนี้เลยไม่ติดมันตัวนี้เลยเลยทำอะไรอ่ะ เลยทำอะไรเอาค่ะใส่ยองปานเชนเราไปอานาชิมาลงทีเรื่องเนี่ยไอ้ที่ยีเดียนเนี่ยบิดอไอ้ที่ยีเดียนเนี่ยใส่ท่าเรื่องทำไมใส่ท่าเรื่องสภาไอ้เรื่องนี้พี่พอนาเรื่องซันไอ้เรื่องนี้ลาเรื่องทำไมตลกอันเดรชีเดถ้าจะมีมิสซาเรื่องทำไมตลกทำมา เบี้ยบ้าวงจริงดิเอ็งนี่น่าจริงดิมีวันนี้น่าจริงดิในงานนี่น่าจริงดิดูรู้ยังสิรนาเขาบอกเลยมูดีพาร์เรตถ้าหาสาระตัวบ่ดูดูนี่อะไรถ้าขานะขาที่ตอนเจ้านี่ถ้าจะเล่าตัวมันสูเลี้ยงเส้นลมยาวไปโฮเชียงรายไปไทยเนี่ยไปมาตัวอ่ะตอนยามีดิชูรู้สูเลี้ยงเส้นน่ะ ก็คือสิงคโปร์มาเลยในเมื่อไหร่บุอินโดนีเซียตอนนี้ชุดโอ้เอ็นนี่น่าจะเย่เอพิวมัวมีมีปอมาเปล่าที่ตอนนี้เต้ามุชีชีโดงส์ทารีมีมีสารเดทเมนต์เราเทมาอากงลูเออเนี่ยเต้ามูชีเนี่ยคุณแต่แม่จำชีวิตแต่ชีจำเจ้าจำสิเอ็งเนี่ยมาใส่เดสันตามจียาอ่างน้ำมันหอบบ่มมาใส่เดสันตามจียาอ่างเลจ่าเป็นอะไรมาใส่เดสันตามจียาอ่างเพียวเสียมันรู้การเนี่ยเต็มบุเต็มบุอะไร แลนด์ดีเซลเดนจิเนียร์เอ็นอาร์พาร์เรย์ดีแลนด์วันนี้เอ็นอาร์พาร์เรย์ทรานสปอร์ตโลดเนียร์มาไอ้การ์ดมาดีโลดมาดีเอ็นอาร์พาร์เรย์ไอ้ดิสันดิวดิยาวอ่างแต่อยู่ปูสังเบรย์ไอ้ดิโกนเดียร์เอ็นอาร์พาร์เรย์แต่ยาวก็
ဟုတ်ဈေးမြင့်လိုက်တယ်ဆိုမိမိစားတဲ့ထမင်းတလုံးတည်းအကုန်လုံးဒီခရက်လာပြီးတော့ရိုက်တယ်အကုန်လုံးခရက်လာရိုက်တယ်ဒါကအပြင်ဘက်ကိုဟိုဝေဖန်သုံးတတ်တာစားတဲ့ထမင်းတလုံးဗဟိတလို့ခေါ်ပါတယ်ရသောဗျာသတိပဋ္ဌာန်သင်ကြားပေးတဲ့နေရာမှာဣဇတံဝါကာယေကာ అను ပတိဝိဟရတိဗဟိတဝါကာယေကာ అను ပတိဝိဟရတိအတွင်းကနေလည်းပဲကြီးရှုရမယ်အကျဉ်းအနေနဲ့လည်းပဲကြီးရှုရမယ်ဒီခုအကျဉ်းအဖြစ်အပြင်ဘက်ကနေကြီးရှုပေးဒီသုံးတန်ကြည့်ပြီးပြီခုအတွင်းနေကြည့်ပါတော့တွင်ဒီမိမိခန္ဓာကိုယ်ထဲမှာဖြစ်ပေါ်နေတဲ့ကိုခန္ဓာနောက်စိတ်အနေထားဓမ္မတလုံးစားတဲ့အချိန်မှာဘယ်လိုရှိရဲဆိုတာလေးဆွေးနွေးကြအောင်မြန်မာပုံစံမျိုးနဲ့တကယ်ဓမ္မင်းကိုစားတဲ့နေရာမှာဟင်းလေးနဲ့နှဲ့ပြီးတော့စားတယ်ပစတ်တရောက်သွားတယ်ရှားဖို့ရောက်သွားတယ်အရာသာတည်တယ်ပါနဲ့ဝါတယ်မနေ့ကျန်ထမင်းစားတဲ့အချိန်မှာဒီနေ့တရားနာလာကြတဲ့ပိဋကတိမနေ့ကျန်ထမင်းစားရင်ထမင်းတလုံးဝါတဲ့နေရာမှာအချိန်ပနေ့ချင်းဝါတော့ဆိုတော့အဲ့ဒါလေးသတိထားပြီးတော့ကြည့်ပေးပါထမင်းဝါတဲ့အခါအများစုက10ချိန်ပတ်ဝန်းကျင်လောက်ပဲဝါတယ်ဒါပေမဲ့တကယ်လုံလောက်တာကအနည်းဆုံးအစိတ်ကနေ30လောက်ထိဝါမှဒီမြန်မာထမင်းဟင်းနဲ့စားမျိုးထမင်းနဲ့ဟင်းနဲ့စားတယ်ဆိုအဲ့လိုထမင်းမပါဘဲနဲ့အပားလည်းမပါဘူး vegetable ဒီဟင်းသိမ်းရွက်ပဲစားတယ်ဆိုရင်တော့အဲ့ဒါတမျိုးအပားလည်းပါတယ်ထမင်းလည်းပါတယ်ဆိုရင်တော့အချိန်ပေါင်းအစိတ်တောင်မှသူကအခြေခံလောက်ပဲအဲကြည်သေးတဲ့အစားကစံဒီထမင်းစားတဲ့နေရာမှာထမင်းစားတဲ့အခါမှာအလုတ်ချောင်းတွေးနေလို့အဆိုးရင်တောခါရောက်နေလို့မြင်မြန်ဝါလိုက်တယ်မြင်မြန်စားလိုက်တယ်ဆိုရင်ကောင်းကောင်းမဝါဘဲနဲ့ဘိုက်သေးရောက်သွားတဲ့ထမင်းတလုံးဘိုက်သေးရောက်သွားတဲ့ထမင်းတလုံးအစာအိမ်ကပြန်ပြီးတော့ဝါတယ်အစာအိမ်ကပြန်ပြီးတော့ခြေချက်ပေးရတယ်ရာခိုင်နှုန်းအစိတ်လောက်ပဲအလုတ်လို့အမယ်ဒီအစာအိမ်ရာခိုင်နှုန်း50ရာခိုင်နှုန်းဒီ80တခါတခါရာနှုန်းကြည့်တခါခါ100ကျော်အဲ့ဒီလိုအလုတ်လုတ်ပေးရတယ်အဲ့ဒီလိုသူအလုတ်လုတ်တာများလွန်းတဲ့ခါကျတော့သူ့ရဲ့သူ့မှာရှိတဲ့စွမ်းအင်တွေပို့ပြီးတော့လုတ်ရတဲ့ခါကျသူ့မှာဒီ overburden တောင်းပြီးသွားပြီးတော့ဘိုင်းနာတယ်ဆိုတာဖြစ်လာတယ်နောက်တစ်ခုကဒီကျမ်းမာရေကပြောရတယ်ဆိုရင်ဒီထမင်းဝါတဲ့ခါမှာညံ့များမဝါလို့ပစတ်တဲ့နေပြီးတော့ထုတ်လုပ်ပေးတဲ့ enzyme မထွက်ဘူးမထွက်တဲ့ခါကျတော့ဒီ bike ကဒီအစာအိမ်ကဒီအစာကိုဝါမြူတဲ့ခါမှာကောင်းကောင်းမဝါမြူနိုင်ဘူးဟင်းရည်မပါဘဲနဲ့ထမင်းဝါရတဲ့အနေထားမျိုးအမှန်တမ်းခက်တယ်ပိုခက်တယ်ပေါ့အဲ့ဒီလိုမဟုတ်ပဲနဲ့ထမင်းတလုတ်တလုတ်ကိုအချိန်30လောက်25နဲ့30လောက်အနည်းဆုံးဝါတယ်ဖြစ်နိုင်အချိန်30ကျော်ဝါတယ်ဆိုရင်ဒီပစံထဲမှာပဲ enzyme တွေထွက်လာတယ် enzyme ပါလာတဲ့တကြမလို့ဒီအစိုင်းလေးရောင်သွားအစိုင်းအများကြီးတဲ့အလုတ်မလုပ်ရတော့ enzyme ကလည်းပဲသူကလမ်းတစ်လျှောက်လုံးချက်ပြေးသွားတာဟုတ်အစာကြည်အောင်လုပ်သွားတာအဲ့ဒါကြောင့်မို့လို့ထမင်းစားပြီးရင်လူသိပ်မပင်မှန်းဘူးကောင်းကောင်းဝါးတဲ့လူက
เอ๊ะแล้วมหาวิทยาลัยทําไมซ้าเยอะเฉยมันดูได้ยังเป็นมันเอ๊ะก็กรมนี้ดิมาคอร์ปอเรทสุดแล้วที่นายเจ้ากรมนี้ดิมาเปลี่ยนไปกันเลยยังเนี่ยชิ้นใหญ่หมดยังเนี่ยกรมนี้ดิคุณเนี่ยคุณใจน่าชื่อเลยกรมนี้ด้วยมาที่ดีพาร์ตเมนต์คุณเนี่ยคุณใจน่าชื่อเลยดีพาร์ตเมนต์ด้วยมาโปรเจกต์แมเนจเมนต์ทุกทีมเนี่ยคุณใจน่าชื่อเลย อารมณ์ใจนาดีตะคุบีตะคุบีตะคุบีทั้งเส้นเจเนเรกันจะรอทำเองซ้ายเราเก้าเก้ามัวหนึ่งเก้ามัวซ้ายหนึ่งเล่ากูไปเสียอย่างเงี้ยทำเองซ้ายเนี่ยพาเล่าทั้งสุดเราเล่าจะเอาเจอเลยดูดูซ้ายเปลี่ยวเลยซ้ายทำเองซ้ายวิโรเล่าจะเอาไปดูดูเดียวไม่เจนนะบุเล่ามาดูเดียวกูดูเดียวเจอเลยสักการเซตเทนซ้ายสุดอะไรเจ้าหนี้ไปเสียเปลี่ยวเนี่ย negative emotion ในสารทำไมถึงหลับเสียตัวเลยเอร่าจะมาลุกอันนั้นไงงั้นมาโหเน็ตรูมสุดเลยใช่ไหมทำไมสาวเจี๋ยดูน้าเนี่ยพูดด้วยพารู้น้าเนี่ยพูดลงสุดดูอายันทำไมสาวพี่รอทนาย จะนายจะอดด้วยมาขนาดอายันเป็นมานานแล้วพอที่เราลงสุดเราภาษาเองก็มันนายมันเนี่ยวันท้ายเราพารู้มันนายมันเนี่ยวันท้ายเราสุดเราโอ้ภาษาดีดีตัวก็ตุลโลกะมันเล่ากูเจี๊ยบมันเล่ากูมันเล่าอะไรมันเล่าแบบไหนที่ได้ไหมมีวิชาอะไรแต่ที่ได้มาแบบพ่อหนูเส้นที่เชื่อมคอมมันดีเล่ากูมา แท้กันนี่เอาอยู่ตู้ดาวน์ในตู้ชีอันนี้มาเล่นละตัวอะไรส่วนที่ท่านเนี่ยมาตัวไปรบีดอะไรไปที่ได้มาไปมีเยอะดีอาเขาง่ะดีตัวอะไรก็เราเล่าแม่สาวกูว่ามีอันเล่ากูเขามาเล่าผู้สูงอาศัยก็ อันเล่าปูวิโรอันเล่านาซาตองซาตองนี่ซาปูวิโรเล่าได้ไม่ดีพิจารณาเลยถ้าก็จำไม่ชุดดังอันนี้พี่โอ้ละเอ็นซาร์จีนี่อันเล่าถ้าจะเนี่ยสาวพี่อัตริบิธานี่เนี่ยเต็มเบียร์สาเรสุยสาเรคายีดีปายีดีสาเรสุยสาเรลุติปาแต่ที่ยี่ต้าเรสุยต้าเรลุติปา พอที่เราเอลูมาใครน่ารู้เอลูตีใครน่ารู้ลิจิ้งใครน่ารู้สิโรซานี่ได้ใช่ไหมโต๊ะการเวียนไลน์เราจะเวียนไลน์ไอเราตรีเลนเนี่ยเล็กขันที่ชีวิตเราไอที่โต๊ะการเลวขนาดเบย์เพย์ท่านนั่งลงมโหยไอโต๊ะการลอนดัวบิโรทำไมสาเรเล็กขันเซคันด์รีพีตัวเรดูดีอาพีตัวเร นะพูดไปเราเล่นอะไรเดียวตัวเนี่ยพูดใจเขาทำไมสาระคู่ภาษาเนี่ยสาระฮะภาษาเนี่ยสาระจะออกมาเจอละมันงั้นเราทำไมสาระภาษาเนี่ยเป็นสาระมั้งเส้นเส้นสาระลิงก์เส้นสาระประมาณสองเส้นเนี่ยสาระแต่ไม่แน่ใจภาษาไหมสุดท้ายเมนูสวยอะไรเดี๋ยวซีซันสวยอะไรเดี๋ยวถ้าเส้นเนี่ยสาระนี่บีเส้นเนี่ยสาระ สาธาไม่ยินดีว่าสาธาเล่าไม่ยาวดีเส้นสานี่เสกไอ้กูยาวเนาะเสียดตัวเว้ยเลยสาธาเนี่ยเนี่ยคุณเนี่ยสิเนี่ยภาษาเนี่ยภาษาเนี่ยภาษาเนี่ยเนี่ยสิเนี่ยภาษาเนี่ยสิเนี่ยภาษาอ่ะดีเงยโยดีก็เตะไปโดนลักษณะที่มันเชื่อมวูนั่นเลย คงอ่ะนั่นเลยอยู่เลยสุดอะไรเนื้อเสียมาซาร์เลยค่ะจะมวยรองเนื้อเสียเนี่ยซาร์เราเนื้อเสียเนี่ยซาร์เราอยากนั่งดูอะไรเตี้ยค่ะจะเสียเสียมีรอลายยาวไปเลยเนื้อเสียเนี่ยซาร์เลยค่ะมา
The purpose of eating. ซาตาวยาจีนเยเจเอรากูเมยตวาลุเมสิกะอะละนอกกูไล่ตวาลุเอลุซีเซ็งเนี่ยงะโจดีမျိုးซีเซ็งเนี่ยอะดีမျိုးเซเรโอยောက်ลานะซีเซ็งเนี่ยลูกูเวตวาပြီးတော့အဖြစ်မတင်ねဘုန်းကြီးတို့တရားနာပိဒတ်တို့အားလုံးတောင်းရှိတယ်အကုန်လုံးတောင်းရှိ ဒါကြောင့်မြတ်စွာဘုရားကစက်ခုံတရေဆိုတဲ့တရားလေးစက်ခုမျက်လုံးအင်္ဒြေကွန်ထရိုးလုပ်နိုင်တာထိန်းချုပ်နိုင်တယ်ဒီအလှရဲ့နောက်ကိုဟာမူးရစ်ပြီးတော့လိုက်မသွားဘူးလိုက်မကြည့်ဘူးမကြိုက်တဲ့အရာနောက်ကိုလည်းပဲမကြိုက်တဲ့အရာကိုလည်းပဲ ထွက်မပြေးဘူးပြေးတာနော်ပြေးတာနှစ်ခုလိုက်ပြေးတယ်ထွက်ပြေးတယ်လိုက်ပြေးတာတစ်ခုထွက်ပြေးတာတစ်ခုပြေးတာကြီးပဲအဲ့ဒါကိုပဲမြတ်စွာဘုရားကအနေကစားတင်တဲ့နေရာမှာအနေကစာတိတန်တာတန်တာဝိတ္တံအာနိဗ္ဗိဒံတဲ့စိတ်က အလှနောက်ကိုကြိုက်တဲ့နောက်ကိုလိုက်ပြေးတဲ့ဟာနောက်မကြိုက်တဲ့အရာကိုဖွက်ပြေးတာအဲ့ဒီလိုပြုမှုနေတော့မသိလို့အနေကစာတိဘဝပေါင်းမရေထွက်နိုင်အောင်သံတာဝိတ္တံပြေးခဲ့ရပါတယ်တဲ့ဒါဗောဓိပင်အောက်မှာမြတ်စွာဘုရားဖျားဖြစ်ပြီးတော့ကြုံသွားတော်မူတဲ့တရားပါအနေကစာတင်တယ်အနေကစာတင်တယ်ဆိုတော့ဒါပြောတာ ဘုဒ္ဓကရာရောက်ဘူးတဲ့တခါကြီးတဲ့ဒီကမကြီးတွေဒီဘောဓိပင်အောက်မှာမြတ်စွာဘုရားဒါလေးထိုင်ပြီးတော့ငါဘဝပေါင်းမြောက်များစွာပြေးခဲ့ရတာပါလားဘလို့ပြေးတာတော့ကြိုက်တဲ့နောက်ကိုလိုက်ပြေးတယ်မကြိုက်တဲ့အရာကိုထွက်ပြေးတယ်ပြေးတာကြီးပဲဗန္တာဝိတ်အဲ့တမင်းတလုံးစားနေတဲ့အချိန်မှာ ဘလောက်ထိပြေးနေပြေးသွားပြီတော့ဒီစိတ်ကကြိုက်တဲ့နောက်ကိုဘလောက်ထိပြေးသွားပြီမကြိုက်တဲ့နောက်ကိုဘလောက်ထိမကြိုက်တဲ့အရာဘလောက်ထိထွက်ပြေးပြီတော့အဲ့ဒီလိုမသိလို့ဘဝပေါင်းမြောက်များစွာထွက်ပြေးခဲ့ရပါတယ်အဲဒါကြောင့်အနေကစားတင်နေဆိုတာ ဖိုးနေပင့်ပြီးတော့ဒီလိုရွတ်တာလောက်တယ်မဟုတ်ဘူးအဲ့ဒီအနေကစားဂါထာထဲမှာပါတဲ့တကယ်လက်ဆန်းတကယ်ထီချင်းတကယ်အဆုံးမအဲ့ဒီအထိရအောင်ယူဖို့အနံ့ရေးကြီးပါတယ်ကဲမျက်စိနဲ့စားလိုက်ပြီမျက်စိနဲ့စားလိုက်ကြက်တရားတွေဝယ်တယ်အိမ်ရောက်ပြီ မိဖို့ချောင်းထဲမှာအာချက်တယ်ချက်တဲ့ခါကျတော့အယောင်နှောက်အောင်ချက်တယ်လीအယောင်နှောက်အောင်ချက်တယ်ချက်ချက်လိုက်တယ်ဆိုရင်ဒီအမွေးအနှံ့သင်းလာတယ်အခုနှာခေါင်းနဲ့ပါစားလာတယ်ပါစားထဲမရောက်သေးဘူးစိတ်နဲ့စားပြီးပြီမျက်စိနဲ့စားပြီးပြီအခုတခါနှာခေါင်းနဲ့စားပြီးပြီပေးတဲ့ ဒီကြားထဲမှာအိမ်သူအိမ်သားကိုလည်းပဲကြုံညာသေးတယ်ဒီဟင်းလေးဟာကောင်းတယ်နားနဲ့ပါစားလိုက်သေးတယ်တူဦးဒီတော့သာရန်ကုန်ကတူဦးဒီတော့သာအင်္ဂလန်မှာတောင်းတတ်တယ်เจ้ามาလာပြီးတော့ဆုံးကတ်တယ်သူအမေနဲ့အခုရန်ကုန်ပြန်ရောက်နေတူဦးဒီတော့သားဆိုတော့ဖိုးဖွားတွေကလည်းပဲအရန်အလိုလိုက်ပြီးတော့ အသားတွေပါလေအကောင်လုံးအယိုးထွင်ပြီးတော့ကျွေးတာလေအယိုးတော့မှမထွင်ထက်ဘူးဒီကလေးအခါဆိုရင်ဘာမှမစားဘူးအခါကလူခန္ဓာအတွက်အရေးကြီးတယ်ဆိုတာလူတိုင်းသိတယ်ဒါနဲ့ဒီကလေးမစားဘူးမစားတော့တနေ့ကျတော့
Pong at two munis rope. The changing happy boo. The China yoga keta. Jama on to my pong, Sarah, Katai, Tihinis, and to what? Sari, me, she is, Sari. And then I do me a banner. Ah. Jane had the child as a door chasing yet party. Who put three pedomulu. Jane had this banjaran, Naga chasing rejected. Ama Shaga complain a logo. A domitable. Basaka, Masau so be a castle and lower Masau so pure and rejumble. To Sani, the Nalo Dolo Savida, Jane had the chasing yet. Uberman could job yard. The Johari, Basaka, San and Bayane Naga, Massachim. The Johari, Basaka, San and Bayane, Yasika, Massachim. The Choga, Basaka, San and Bayane. Menimen you San and Bayane, Sika Massachim. Ahara, a jump jore, poi, niarama jore. Oh, Jesus didn't know. But whom you tana man in political to John Time of Poe. Going born and lane Santayade, Tamasia than PVD. Nabido Yahan Wamaya de Kima. Such up Poe in Kanjin can be such up. Nani Lono, Manda by Pajuido, so Sundani Bejwe. Manda ain't up. Sundani Beye. Now, Kuzunya Hinji, Nangabi Shanji Nyanshu and Nabila Bogu Yau Kasa Shanji Masunani Bema Machi Ajerone, the Monya Pekane, Tempore Nyanshu Manero Sunani Ve Masahu Huyara Kajara Yau Kasa, Tolem, Ajahanjak The Palo Jara Kajara, ha The Palo Shibitavish in it. Not about it, not an it, Davelam with you, not about it, Dalam, the gay hotel, and away. Saker complained, Lunar, Saker knew you, Lunar. Eddie knew you, Lunar, Saker, Sierra Ria, Tim Bede. Point out, Bogo Dana, my invited to town like an etiquette on one. The child town in a Madura. Nanny, San Jump Show BB, so ye, same lip, the attire, same lip. Near and the attire. As well as I am with PBB, so ye, say yes, okay, when you are. And then we button our chicken eater, going rare, I jump on. Sarah repeated. The late arm you, my level point, near a jump on. Mahasi, Taikwe point, Harry. I jump already. We batana chicken or negra jabu dandy, she barry, jabu nawa, she. Now, Bogodana man and Jama, a painted and painted and Saroya library, or a bit, tanger or a bit, or a bit, a kamatakaraka, a sat out jump jury. Eddie Diario's lone twin widow, Sasari Kajaro, Eddie Sunani Pegu, Ninu de Sigli, your worry. Di sunani peha ara kau ne di kanaku jamah bhoudwe na vidho dadana jo sawyana bhoudwe sandhya metya edhiyo sheshu de jindhya di jinjana bhoudwe sara so vidho di sadao ye yeche si se yao kare elu yao taran kajaro di nesan sara sunani peh neda inpe yata shi Tadam, oh, Nay, the Nay, and the Nay, Mata, Chet, Chet, the Arto, the Jin Jim, one Arto, a legend, Eddie, a legend, Lego, Poya, the Nay, Diana, Veda, the Zambido, Sansa's agent. The Kanaka, the Turukadia, Chame, also, Vido, Poesy. Now, the viewer, I change you the time. Okay, Lulu, good the time, Nathan, time, chicken, Nipoin, Joe, Jack, man.
Tene himpena me sano, ngame san, ngame san, lime be samba, manipsin. The bagu, the yellow shop, lime besa. Eddie lime besa and nema, seka tu a to complain lulani. Ninu nilani. Nila, Eddie ninu de se lego, tati sega de ninu nevi, so be the chella, a tinya nika biba. ไอ้ดูอติญญาณนี่กัดไล่ได้ส่วนแต่เตียทายดีล่ะผิดๆไปอนาวนายงามมาတော့ဒီဗုဒ္ဓဘာသာရဲ့အဆုံးအမကိုယူပြီးတော့တို့ကအခုဘာသင်ပေးဆိုမိုင်းဖူအီတင်းဆိုပြီးတော့သင်ပေးတယ်တတိနဲ့စာတော့ပုံစာတော့နေဆိုပြီးတော့သင်ပေးတယ်ဘောင်းတီတခေါက်ပါလာတဲ့စာအုပ်ထဲမှာဆိုရင်ကလေးတွေအတွက်ဟိုမိုင်းဖူအီတင်းဒီဒီရုပ်ပုံတွေနဲ့ဆွဲပြီးတော့လေဟိုသင်ပေးတယ်ဟာ ปันดีซ่าเลยส่วนชาเยไถ่มาอ่าตรงอ่ะที่ปันเนี่ยไปอยาตาရှိတယ်အဲ့ဒါကိုလင်းငါချက်ဝါးပြီးတဲ့ချိန်မှာဒီရှာရဲ့နောက်ပိုင်းကိုရောက်သွားတဲ့ခါအယတာဘယ်လိုဖြစ်သွားဆိုတော့ကလေးတွေကိုဟိုလက်တွေ့လုတ်ခိုင်းတယ်လက်တွေ့လုတ်ခိုင်းတဲ့ခါကျတော့ကလေးတွေကသူတို့စားတဲ့အစားအသောက်ရဲ့အယတာပို့ပြီးတော့ခရုစိုက်လာတယ်ပို့ပြီးတော့လည်းပဲ ဆူဆူဆန်းဆန်းဝါလာတယ်ဝါမျိုးလာတယ်အဲ့တော့အခုပြောနေတာကပတ်စက်နဲ့စားတဲ့ဆင်းတော့မရောက်သေးဘူးနှာခေါင်းနဲ့စားတဲ့ဆင်းနားနဲ့စားတဲ့ဆင်းမရှိသေးဘူးအခုတကယ်စားပြီးဝါမျိုးပြီဝါမျိုးတဲ့အခါမှာဟင်းတွေကြိုက်တဲ့ဟင်း၅မျိုးချက်တယ်၆မျိုးချက်၇မျိုးချက်တယ်တမျိုးတည်းဟို အကြိုက်ဆုံးဆိုတဲ့အဲ့ဒီဟင်းတမဲတဲ့နဲ့တခါကြီးတို့ဒီကမာကြီးတို့ဘိုက်တီအောင်မစားနိုင်ဘူးဘာလို့မစားနိုင်တော့စိတ်ငြင်းငွေလို့ငြင်းငွေသွားတဲ့အတွက်ကြောင့်မို့လို့ဒီဟင်းခွက်နေပြီးတော့ဟိုဟင်းခွက်ကိုသွားနိုင်တယ်တအမှုအမှုမဲ့အမှတ်မဲ့ပဲနိုင်တာဒါမှမဟုတ်သတိလေးနဲ့ကြီးတယ်ဆိုရင်ဟိုဒရိပ္ပဌာနာတုတ်ထဲမှာပါတဲ့ဣရိယာပဌပပ္ပဆို စားတော့ပုံစားတော့နီလမ်းလျှောက်ပုံလမ်းလျှောက်နီအဲ့လောက်အထိသင်ပေးတဲ့မြတ်စွာဘုရားဘယ်လောက်အထိဂယုနာတော်ကြီးမားတော်ဒုတိယဟင်းတစ်ခွက်ကိုနိုင်ပြီးတော့တခါတဲ့သမင်းနဲ့စားလိုက်တယ်တစ်ချက်နဲ့ချဲဆင်းလိုက်ခါဒီဟင်းနဲ့ အင်္ဂလိပ်စကားနဲ့ပြောရင်ဒစ်စထရက်ရှင်ခေါ်တယ်ဒစ်စထရက်ရှင်ကိုစိတ်ကိုအာယုံပြောင်းတာဟင်းပထမဟင်းတစ်ခွက်နေပြီးတော့ဒုတိယတစ်ခွက်စီပြောင်းတယ်တတိယတစ်ခွက်နေပြီးတော့တတိယတစ်ခွက်အဲ့လိုအခွက်စုံသွားတဲ့ခါကျတော့ဘိုက်ကလည်းကြည့်သွားတယ်ဘယ်ဟင်းတမဲရဲ့အရာသာကိုမှကောင်းကောင်းမသိလိုက်ဘူး ညီညီအောင်တော့ပဲညီသွားတယ်ဖိုက်ပြစ်သွားတယ်ဒီဟင်းတွေဒီစပွဲပေါ်မှာလှလှဖပနဲ့ရောက်လာအောင်အချိန်မီရောက်လာအောင်ဂျူးစားလိုက်ရတာမူလာတန်းကလေးကတခါလေးဂျူးစားတယ်စာဂျူးစားတယ်ဘဝမှာမစင်းရအောင်လို့အနေထိုင်စားတော့မစင်းရအောင်လို့အလေတန်းအထက်တန်းဆယ်တန်းနောက်ပြီးတော့ဘွဲရအောင် ဒီအလုတ်ကျူးစားတယ်ဒါသမင်းတလုတ်အတွက်ကျူးစားတာတရားနာပိဋကတ်အဲ့လိုစားတဲ့အချိန်မှာစိတ်ကညီးငွေလာတယ်ဆိုအဲ့ဒီညီးငွေတဲ့စိတ်ကိုတတိနဲ့ကြည့်ဖို့အမှန်အရေးကြီးတယ်အဲ့ဒီညီးငွေတဲ့စိတ်ကိုပါဠိလိုအဘိဓမ္မာလိုဩဒိစ္စလို့ခေါ်တယ်ဘာလို့ခေါ်တော့ဩဒိစ္စလို့ခေါ်တယ် တခြင်းတပုတ်ကြဘူးအဲတောင်ကြီးရလူဆိုရင်ပို့ပို့စိုင်းကြီးဆိုင်ဩဒိစ္စအလွန်ကန်းကုန်နေပြီညီးငွေတာစိတ်ညီးငွေတာကန်းကုန်နေပြီသမင်းဝိုင်းပေါ်မှာသမင်းဝိုင်းလည်းအချီးပဲဝိုက်ဆံတန်းနေလို့စားလိုက်တာပထမတစ်ခွဲစားလိုက်တယ်စိတ်ညီးငွေတယ်အဲ့ဒါဩဒိစ္စဖြစ်တာပဲနောက်တစ်ခွဲထပ်စားတယ်
English restlessness kore. Tamen sa ni ne ko restless chida. Era ne restless chilo. Saika ni ngwe lo. Tamen sa ni ne thirin sa phatte ma ho yin le television chi. Ah. Ko khan na de tala a ye chi de ahara. Ta ko a chei ni yu pi lo ma sa nai sha. ပါကြလို့တော့ဆိုတော့စိတ်ကအရင်ညင်းွေလို့အဲ့ဒီဩဒိသကိုအပိဓမ္မာနားလဲတဲ့ပုဂ္ဂိုလ်တိုင်းဒီဩဒိသဆိုတာမောဟပဲဘာလို့ဩဒိသကမောဟမောဟဆိုတာအမှိုက်ဒီအမှောင်ကိုပြောတာလားအလင်းအလင်းရောင်ကိုပြောတာလားအမှောင်ကိုပြောတာတနည်းအားဖြင့်ပြောမယ်ဆိုရင် ဟိုစိတ်ကတရားကိုအလွယ်တကူညင်းငွေတရကြမှာသမင်းတလုံးဆိုင်းနေရမှာမိရတော့ထွန်းတာညာကြီးပဲဒါပေမဲ့မောဟနဲ့စားရကြမှာလို့အလင်းထဲမှာစားတော့အမှောင်ထဲမှာစားတာအမှောင်ထဲမှာစားတာတရားနဲ့ပြည့်တယ်ဘောဓမ်တို့လည်းခေါ်တယ် အဘောစားလေးဒီတိုင်းပဲဖဏတ်လေးဒီတိုင်းပဲနည်းနည်းဈေးကြီးတယ်ကာနော်တမင်းနဲ့ပိုဈေးကြီးတဲ့စားတော့ဒီအဘောစားပိုဈေးကာလေးဒီတိုင်းပဲဘိုးရဲ့တပည့်တခါတယောက်ဆရာဝန်အင်္ဂလန်မှာအရန် အလုပ်ကြိုးစားတယ်။ဘာကြောင့်အလုပ်ကြိုးစားရုံဆိုတော့သူစီးနေတဲ့ခါအစိတ်ဟိုမမြန်လို့လေ။ပြိုင်ကားစီးခြင်း။အလုပ်ကြိုးစားတယ်ပိုက်ဆံရလာတယ်။ပြိုင်ကားစီးနေတယ်။ပြိုင်ကားကိုစီးတာဒီသူများလို့ဟိုစီးနေကြကားကိုညှင်းွက်လို့ဒီပြိုင်ကားကိုဝယ်စီးတယ်။ ကျန်ကားစီးလေးစီးရခါလဲမောင်းနေပြီဆိုရင်ရှုကနေပါတော့ငူကနေသွားအရန်သဘောကြစိတ်ထဲအက်ဆိုက်တင်ဖြစ်တယ်အဲ့ဒီစိတ်လှုပ်ရှားမှုဟာလေဒါမနေ့ကပြောမနေ့ကတရားပွဲတော့မှပြောခဲ့ပြီအဲ့ဒါပီတီအတူတဲ့ပီတီအတူကကြာကြာမခံဘူးအဲ့ဒါနဲ့ရက်သုံးရက်ကြာတဲ့ခါကျတော့အဲ့ဒီအင်းမီနီ နဲ့တွေ့လို့အဲ့မိနီမှာရက်နေတဲ့အချိန်ထရက်ဖစ်လိုက်မှာရက်နေတဲ့အချိန်ဘေးနားမှာနောက်ထပ်ပြိုင်ကားတူစီလိုက်ရတယ်ချက်ချင်းဒေါပေါက်ဒေါပေါက်သွားတယ်နောက်ပြီးတော့သူ့ရဲ့ပြိုင်ကားသူစီးတဲ့ပြိုင်ကားဟိုလူလဲစီးရမလားဆိုပြီးတော့စိတ်ထဲမှာဒေါသဖြစ်သွားပြီးတော့အခုသူ့ရဲ့အသုံးလေးရဲ့အသက်ရှိတဲ့သူ့ရဲ့ပြိုင်ကားသူညင်းငွေ့သွားတယ်ဒေါသဖြစ်မှတော့ညင်းငွေ့မှာပဲမောဟဖြစ
ကာအသေးဝင်အဲဒီကဘယ်တော့ဟောင်းသွားလို့တချို့ကအင်ဂျင်နီယာမျက်စိနဲ့မက်ခနစ်မျက်စိနဲ့ပြောတယ်ရှင်များမိုင်းဘလောက်ဆိုရင်အဲ့ဒါအဲ့ဒီကားကအဟောင်းလို့ဆိုတယ်ဘာလို့ပြင်ရပြီဆိုရင်အဟောင်းလို့ဆိုတယ်မဖိုးင်းကတရားတော်နေပြောတာဟုတ်သတိပဋ္ဌာန်ရှုတော်နေပြောတာဟုတ်တနည်းအားဖြင့်ပြောမယ်ဆိုရင်ဆိုက်ကောလော်ဂျီရှုတော်နေပြောတာမဟုတ်ဘူး တကယ်ကြီးဝယ်ထားတဲ့ကားဒီအိမ်ကြီးနှချင်းကကားအသေးဝယ်ရဲ့အချိန်မှာတကယ်ရဲ့ကားချက်ချင်းဟောင်းသွားတယ်ချက်ချင်းကြီးမွေသွားတော့ပြိုင်ဆိုင်တဲ့စိတ်သူ့ကားလိုပဲချက်ချင်းအတိတ် 2015 model ဖြစ်နိုင် 2016 model စီချင်းအဲ့လိုဖြစ်တဲ့ခါကျတော့ကိုစီးတဲ့ကားချက်ချင်းဟောင်းသွားတယ် ငြိမ့်ွေတဲ့စိတ်ချင်းဝင်သွားတယ်ဒါကလောဘနဲ့စီးတာလောဘနဲ့စီးတာဒီကောင်လောဘနဲ့စီးတယ်အဲ့လိုစီးတဲ့အတွက်ကြောင့်မို့လို့အလွယ်တကူငြိမ့်ွေတာဒါဘာမှမဆန်းဘူးလောဘဒေါသမောဟနဲ့စီးတာဓမင်းစားတဲ့အချိန်မှလည်းဒီတိုင်းပဲ
ตั้งเองเนี่ยลาบิโรเปียวมาฮ่าโฮจะบันสายตัวซาจะบันซาบันตัวซาบิวิละมาซาบิวอ่ะยังเก่าเนี่ยไอ้ลูกเปียวขันเราไม่ขันจิ้มกูเลยตัวซาบิอ่ะนะตัวมาซาบิเลยไม่สกุลสายตัวซาเลยนะตัวลาบิโรเปียวเลยเอ้ยนี่นู้นไม่สกุลซาตัวตัวซาบิเลยมาซาเดียวไอ้ตัวตัวซาบิวปาเลียยังเก่าหนาเว้ยตาซาตัวเด็ดดิซาตัวเย่ เยอะจะไม่ทราบหรอกที่อาสาเท่ากูตากองบกาตนะซีรัสที่คู่นี่เนี่ยหรอกถ้าจะที่เราใช้มีมวยเอาแต่ท่านหาบอกมากุยเล็กเรียสาบิโรเนี่ยสอบพิจารณาเต็มไปหมดประเดี๋ยวเดินหายอดีกับเป็นด้าบาดันประเดี๋ยวว่ามีเนวาดวายานามันดายานามันดานายานาวิบุตนายาที่นี่ทำไมจะเล่าจังหัวเด็กแก่เบสิกจานเดียวหัว แต่พิจารณาเลวากรเลวาเรียดคุ้มสงสารในใจมาสิ่งเชียร์ในที่อันนี้กูยินดีสิ่งเชียร์ในเสียเลยสิ่งเชียร์ในยังเราสิ่งเชียร์ในมโหยิ่งโมหะเนี่ยทำไมถึงมีมีมาสู้ลูกโทษานเนี่ยมีมีมาสู้ลูกโลภานเนี่ยมีมีมาสู้ลูกเนวาดวายะพิจารณาสารมหบาบุที่ลูกโกกุตรีไป ถ้าใครขับโจจะโน้ซาร์อะไรเจ็ดอาซาร์เบลูเวชเช่ดีเจตาดีวิตามินดีวิตามินไหมเพียงดีซาร์เบลูเวชเช่ดีวิตามินดีวิตามินไหมใครแม้ใส่เทม่าโอ้ยใส่เทมเพียงเอาเปียวเอาสังขารค่ะอาลูโอจ้าจ้าเลยโอ้โหโจเบียร์ แต่การเราไปรู้อายาวนี่เจ้าโจเบียร์เลยประการเดียวเลยไปรู้โฮมเซนยูเนี่ยเอารู้โลเบียร์เลยถ้าก็โฮมอังกฤษเรา fun คนเราแบบ for fun eating for fun โฮมอพยพรู้สาเรื่องพวกนั้นมีเพียงนี้ถ้าจะคุณน่าดูอายะยันดูดีที่ไรเช่นนี้ไอ้ที่รู้มาทราบว่าน่ามาทายะ ปาลีรูปเจ้าอะไรนั่นเองเป็นน่าวิบาร์เนี่ยมาลูปเจ้าเอาอีดีซาบเวอเมเมโกมิวเยมันจวะมิวเยมิวจวะจินุสารมหัวมันจวะมามานะทาวมิโรตุมยานะชินจินุสเตตัสคู่นี่เนี่ยเอาจินุอาโตกะ spaghetti ซาบูเดอิตาเลียนฟู้ดเอ็ดูรามิโอสเตตัสนี่เนี่ย เพียวรามิวโอ้ไอ้ที่ลูกบุบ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 
ปัญหาก็ถั่วเลยอาหารไม่ผิดเว้ยนั่นแหละเลยปู่ก็อศีเนี่ยเตียนั่นแหละเลยกูก็ผ่าขึ้นเลยปทานเตียรอดแท้มาอาหารปิเสยอดิดิปิเสยอุเตยตาเนี่ยดุติยะไปกูก็ผ่าเลยดิสิทธิ์อาหารฮะสิทธิ์ก็เลยไปอาหารปิเสยเลย อารูปีโนอาหารตันเทวดากานันตันมานันตันตมุทานันนิสารูปานันอารูปีโนอาหารสุดานันเดียชิตะอาหารนันอาหารไอ้ที่นันอาหารฮะที่เดชะนันเดียชิตะอิโมชันโลอตุยโลอะไรกูเลยไปตัวอธิบายไปโลจุดเตะเอาเถอะนาวิโลตันตมุทานันนิสารูปานันที่ขานาโก อตุยอตากูเลยอตุยตาพอมาเลยเว้ยอจุตะมุชิบาเลยถ้าจังยื้อเจ็บมันมันเว้ยเนี่ยเนาะเปียวจินโลตามพ่อแจ้งจินโลจ้วจินโลวาจินโลซ่าเลยสุยินมันกันเนี่ย
นาอาหารมันพิเศษด้วยจำมือลูกอะไรสัตว์ตัวเรื่องอาหารท็อกซิกพิเศษอสิทธิ์เนี่ยพิเศษด้วยถ้าจันนันเดดีดีเนี่ยเนี่ยเจนันเนี่ยสักคำพูดตัวน่ะกิวนันเนี่ยพิโอรามะนี่ตาเนี่ยพิโอรามะอสิทธิ์เนี่ยไอ้ที่รู้อสิทธิ์พิเศษทำไมเดี๋ยวเราก็ว่าอะไรที่เสกอะไรไป อาศัยเทมาเป็นนิโรธโลภะสุริยสิทธิ์โทสะสุริยมานะสุริยสิทธิ์โทสะพิจารณาเลยเดี๋ยวพอจะเทมาโทสะเสกสิ่งนี้เราไม่น่าเชื่อดูเดียวกูลาบจบโจรสิ่งที่อะไรเป็นมานะเนี่ยพยายามไปรู้ต้มยำมันวุ่นเลวพอจะดีเทมามานะสุริยเสกสิบีดาวโหะจังเงี้ยจริงเดียวกันมานะเนี่ยสาวดาวจังบลูเบจลาบโจลาบโจ ก็ยังใส่เทมามานะสุดเอซี่ไม่ชิวสิเอ็ดดิลพยายามไปรู้ต้มแจ่มผู้จะเอาไม่ชิวเอาไปเดินมิวเย่มันจวบลาบยีเซนลาบหัวด้วยซาละจะจวบลาบหัวด้วยซาจะจวบลาบหัวด้วยมาซาเยวคานาโกอาราบเชมเฮาทำให้ลาเอาสูบิโรมาซาว ไอ้ยังกูขนาดกูไอ้ยังไปเอาหลุดโอ้วิตามินเนี่ยด้วยไปรู้มาซาบุลีไปรู้สายไอ้ยูด้วยวิตามินดีเข้าเลยไปรู้สายไอ้วิตามินซีซ่าเนี่ยส่วนกูขนาดด้วยเข้าเลยไอ้ที่หลุดด้วยไปรู้มาซาบแคลอรี่เปล่าหลุดอะไรแต่ไอ้ยังแต่เปล่าหลุดอะไรโปรตีนเปล่าหลุดอะไร ดิสาเรทเฮมาไอ้เราดิเปล่าพัสไอ้เราดูเอเมซ่าไปดูอารอบเช่นไปสาวสาวสายน้ำตาสาวกูเลยอิงเลมาสุยประตูเลมิติอยู่คนเดียวยันนามจีเดไอ้คนเอเมชเช็ดเตียวยันซีจีดาไปเลยประตูสาวสาวสายน้ำตาสาวเนี่ยสายจุดินบุกินโลเลยซอซอบุกินโลเลย ไอ้ยานี่สิบปีอะไรพาเชื่อสกงตะคู่ตะตัวสารอาราตะตัวสารมั้งใจมือตะตัวสารมิวเย่มันจวบมันจวบมันมันน่าตะตัวสารมิวเย่มันจวบลาบายีสิผิวจริงมันไม่ต้องมาบุอัตตาเย่ผิวจวบผิวจวบโอ้โหตัวสุราคาดีอาราตมาดิลูเดมัสเซอร์ดิลูอัตตาเทปโอวิโรต้าเอาใจมือเว้นผู้ตัวไอ้ลูกมิวเลยไปตา ไอ้ลูกพี่เอาเลยไหมมาซาตัวอย่างบูดเด็ดนะเนี่ยสับยังอาซาตมาดีปอลงตัวมาสัวปอลงกันเนี่ยเขาเน้นเลยนาเรศุยที่ทงเนี่ยสิทูไหลเกอที่ทงเสียตู้เย็นขานาโกเปล่าที่เซตเต็งสีสุดาตู้คือมาใส่ไหนตั้งมาทาร์เรจิมาตุกแกมา ไอ้การบูรณาตุปัสสัมปีทาร์จีเดียพกัวเนี่ยไอ้ที่ปอลงมันเนี่ยสิเนจีนี่เราเซนเนจีเซนเนซานี่เราเนี่ยสิเนซานี่เราเปลี่ยนยี่นี่อิงแลนด์เนี่ยมาหัวมีมใจเนี่ยยังเข้าใจเนี่ยอะไรมาสิเนี่ยมีมใจกูเนี่ยลาลาปาเลิกทาร์จีพอยต์เนี่ยกูจะเจนเดียวต้องหัวเรื่องเซนเนอร์สุดสกุลจีรอยัลเอสคอตส์เนี่ยมาสิเนี่ย เบิกชาเรมันนี่เองแล้วเนี่ยมันจีสมเนียมใจกุญชีไอ้นาเล็บเช็ดเช็ดตัวนี่พ่อยังไอ้นี่นี่อยู่เลยตั้งนานไอ้นี่นี่ตุ้มยาที่มียาปีไหนพูดด้วยโอ้ซีทูราเรซีไอ้ซีดาวเชเรซีรีจีไหมอะไรวิธีมาโลบานเนี่ยดิอัตตาเยาเนี่ยพูดกูเลยไอ้ดิ นี่เนี่ยอัตตาเรียกว่าใจมันมุ่งในนั้นเลยนี่เนี่ยกูแต่บิดอไอ้ที่นี่เนี่ยอัตตาเรียกว่านัวเรียอัตตาเรียโยบิดอโอ้สุภาพมากเกือบหมดเต็มมันเนี่ยกับพามีไอ้ยังไอ้สิ่งเจนนั่นเอาปัจจุบันสุดเลยไอ้ที่เปลี่ยนเนี่ยทงสีดีนับบิดอสีจวนสีดี นับไปดูอาซีดีอันนี้ตัวนั้นเราจะมุ่งดูตะโกนอาซีดีเนี่ยปีเนี่ย
Eddie a say thin neck, a sago sighing. Tame low tie, low tie. Can I go to Aramachibu? Aramachizu, be that. Tajo Ara so be up, pure niyama. Oh no. Nessie and Nessa, Nessie Nellis, a saintless are, Nessie Nellis are, Nakonalis are, Nanalis are, Shanalis are. Shanizararo, Gaya, put a palo called Gaya, Kanagune Sari. Ayun Chow Pass Lone, Sara. Eddie Ayun Chow Pass Longa. A lue de goo. Aragu, nin with the day, so ye. Nin with I, nin with I. The hand made a pin nine poet, down and poet. Sellyama, de yaupe, loaded, lay the ma. Duga, bogle, sight you are. Sellya or dwell, sight you are, the gavano, nina, cheap you are. Now, Eddie, sellya caleve. Need I, a made it down. Now, you to marry to Miss Aralem Hope. Hint to marry Miss Aralem. Tajam look, yes, but the Yamazagaga, the motia, wanted to. Tao Kaum Piamil Sunaji made the do. Shipped in Yashidi. Mayma Tare Sugabo. The Motia wanted one. The Motia got me jit, the umbo boji. Kabai a kunasan lak I know, the Motia, Yibin. Mejia Nasang lak I know, machine, the champion soldier. Time at ဒီမြေပေါ်မှာနေထိုင်တဲ့လူဦးရေခုနှစ်တန်းရဲ့စားချင်တဲ့လောဘဝိချင်တဲ့လောဘသူတို့လောဘကဒီမြေထက်မြေထုတဲ့ကြီးတာတွေမကောက်ဘူးတမုဒ္ဒရာဝန်တော်မြေကြီးတဲ့သုံးစားပို့ပြီးတော့ကြီးမာတယ်တမုဒ္ဒရာတော့ကြီးပါတယ်နတ်လည်းအယမ်းနဲ့ အတော်မတတ်နိုင်အောင်ကြိုးတာအဲ့ဒီလိုဆိုရင်ပစ္စကနေညင်းငွေလို့ညင်းပယ်လိုက်တဲ့ထမင်းလုတ်တိုင်းထမင်းလုတ်တိုင်းနောက်ထမင်းလုတ်အစ်စ်တလုံးအစားထိုးရတယ်အဲ့ဒီထမင်းလုတ်တလုံးအတွက်ညေကြီးပို့လုတ်လုပ်ရပါတယ်ရေပို့တော့ရပါတယ်ပို့လုတ်လုပ်ရတယ်နေမင်းကြီးပို့လုတ်လုပ်ရတယ်နေအလုတ် မလုံနိုင်တဲ့အချိန်ညချိန်မျိုးမှာဘာနဲ့လုံတော့လက်စစ်ပဲနေလာတော့ရေရနေလာတယ်ရေနေမလာလို့ဆိုရင်မြေကြီးတန်းနေပြီးတော့တတုတွေနဲ့လာတယ်မွန်ဂိုလီးယားနိုင်ငံမှာဟိုတတုတွေအများကြီးတူးပြီးတော့ဒီအမ်တရုတ်ပြည်ကအမ်တအားပေးဆက်ရုံတွေအတွက် ထတုတွေအများကြီးနေရာတိုင်းမှာတူးလို့အဲ့ဒီကနေဖြစ်ပေါ်လာတဲ့အဲတွေ့ဖြစ်ပေါ်လာတဲ့ဒီအမ်မတန်တဲ့လေလေးတွေပေါ့အဲ့လေတန်းတွေပါလာတဲ့ဖုံမုံတွေအဲ့ဖုံမုံလေးတွေကကလေးတွေအများအများကြီးကိုကင်ဆာဖြစ်စေဗုဒ္ဓဘာသာဆရာတော်တစ်ပါးကမွန်ဂိုလီးယားနိုင်ငံဥလန်ဘော်တုံတို့ရဲ့မြို့တော်မှာ ကလေးကင်ဆာဆေးရုံစောက်တဲ့ဖုံးတို့အင်္ဂလန်မှာရှိတဲ့အောက်ဆိုအကြောင်းရောက်လာဖုံးတို့လည်းဖန်ရေးစင်းလုပ်ပေးတယ်အဲ့ပေါင်း1000ကျော်ကျော်လောက်အမ်ဂျက်ဝေးဒိန်းတယောက်မှာဆက်လာပေါ့အဲဝိုင်းဝင်ပြီးတော့လှူပေးလိုက်တယ်တန်ပေါင်းများများစွာကုန်ပါတယ်ဒီညမှာပြောချင်တာကနေမင်း အလုတ်လုတ်တာမလုံလောက်လို့ညအထိပါတာစိုက်ပြွားတဲ့အတင်းဒီအမ်စားတော့တယ်ညနှစ်ဆက်ဒီ24နိုင်လုံးထုတ်လုပ်ရတဲ့စားတော့တယ်အဲ့ဒီစားတော့တွေအတွက်လိုအပ်တယ်အမ်ရက်စ်အဲ့ဒီရက်စ်ရေးနေလာမယ်နျူကလ်ယာနေလာမယ်နောက်ပြီးတော့အမ်
chào mi đuôi này làm Japan chỉ lấy Japan mà giá sĩ bị đệ như giá sĩ ông đệ dùng dù là lúc nào thì đâu có yếu thoát ai đó ta đang qua lâu này này chết đi ra chả nà bị đệ ta chào mừng lúc mì mì xa đệ thầm mê mà thì thầm mê lê ngã chế mê, khu nè chen xí chế mê vãn tì rè. Tạm bố mê vãn rè, sẽ gà nhìn nguyên lù sù yên thà. Nào, ạ thịt lâu nè, ạ xa thua rè. Mà hô yên tì khá nà gò mà nè nè mù, tạp vì tạ tạ ạ hà rà thị tì kà. Lù đà yà ạ hà rà xì mà nè nè. Ê tì lù chết đà hô, kì yù mà xài bè nè, tì lù bè nè rè sù yên thà. Mì mì gò lè chê yà mì yào bù, mì đà thà mì yào bù. Mimi ye mi da su le ve chi ya mi ya bo tro le po wi lo lo a raw ai ni na ma mimi ne a du di di ka ba mi thu bo ma ni de ka ba du ka ba da ri tro twet le ve mit ta shi ya mi ya bo tro a le ve mimi ko mimi bo ma mit ta shi ya mi ya bo tụi nhau bảo bảo mình nhất định sẽ mày yêu, khăn áo cũ yo, xây yo, áo ra phía áo, từ đi đi anh ấy sáng tạo bộ truyện, áo ra nhìn người ta nhìn nhìn nhụt thế. À ra nhìn người bị rồi nhìn người ta thấy sẽ anh sẽ lấy của tham minh sai thì mà tuy ông chỉ phụ tuệ hồi ngày tại đâu mà đấy tham minh lục thật lục thật lục cũ anh ấy xong anh chị anh sẽ lập hòa ba anh sẽ đâu sẽ là hòa này xong cha mẹ lại cao lao ba đi mấy mimi cha mẹ cao này xong nhé nhị chị cha mẹ gì lì du cha mẹ gì chị cha mẹ cao lao ba đi mấy thì tham minh thật lục nên bắt đầu để lu a lông quân đã a lông công để a lông ô châu tư yo thì lê tham ma đi yo ô công lông chăm mà gì cao nó vào đi mày ấy thì lu cao này cao đó là số yên a ra sĩ để tham minh lục cụ nghe xin sa đó là số yên thì bố cụ Adipati alwariku chenai mare de sanda adipati da abhidhamma tbo ne pyo ni da patan tbo ne pyo ni da ahara pisiyo lu pyo yin ai the ma adipati pisiyo pa le de da ro abhidhamma tbo nyin de abhidhamma tbo pyo da sa la de niya ma ahara phit de so yin ho sait ta ma cha au bo sanda adipati chi de nyan yin nyan twi ma thai mu vimanda adipati chenai một bên mu vui là đi bơi xin anh ta, u bơm à phiêu phi anh, đi bơi ta đầy lục khối, à Arab gì gì thế đấy, đi bơi gì gì, ba đầy lục ta, sáu sáu phiêu ra bộ, sáu sáu phiêu, cái gì này thằng lão suy, thằng mình thằng lão cháu, lão nào phá gì, đi anh à bị ta được, đi này sáu bị đó, mimi em bảo mà, sáu thâu này. Thầm mến lâu thai lâu thai. À ra phíp. Cô ác đi yếu à ra na à ra. Phí hoa phí phí đọc. Ê đi à ra đi nè. Mấy kênh ship ba. Nhà sọ phía hoa chá rẻ. Thầy á rô gô. Liên nhàng sọ lôi khu sọ. Chân chân chô cô á thâu phí đọc. Thâu khá khá tê. Châu nhìn yà mà nê bàn nhà cô. Chá khu bó á mà đi. Nhiệm mọc chú nành chá thọ nhiều con đà nhiều con tâm nhìn nhạc trí chá phá xí. Thầm-a-bú-sá-lú-đô-gim-yá-lú-đá-yá-sí-sí-phí-phá-lá-phí-yá-yú-tí-tó-á-lé-yá-ná-phá-lí-phí-yá-yá-ní-nhá-thầm-a-bú-sá-lú-tí-yá-lú-yá-ní-gó- Chimmy nó mục đích,
ဒီဖြစ်ပါလေဖေဟာအားလုံးသာဓုခေါ်တော်မူကြပါခင်ဗျာ
ยินดีจ้ะยินดีจ้ะยินดีเพื่อบาลีพี่อามาลาบาลีอายินดีพี่ลูกลูกหลานจ้ะบาตัวขอบุกุตัวบุรุษอาอาลูกหลานจ้ะบาลีอายินดีจ้ะยินดีจ้ะบาลีอามีอาจารย์พี่อาลูกลูกคนเนี่ยมาขอตัวเนี่ยด้วยเสียรอชินเนี่ยมายินดีต้อนรับเสียชิมีพี่นั่นละลูกบาลียินดีกว่าเอามาเพียบละอาบาลีพี่อาอิสเมชักเองมันเดี๋ยวเราไป ที่นี่เลยเป็นธรรมบุษาอาลงทุเรียนธรรมดาทุเรศมกขันเนี่ยไม่ต้องนั่งเฉยมองดูมีตาสุดลูดันเนี่ยธรรมบุษาบาเวพิธรรมยาอาลงลูดันเนี่ยธรรมบุษาอาลงกูฉันจีเนี่ยพูดดันเด็กดูสาจีได้เป็นลูดันเด็กสาอุดีเฮียอยู่พูดเด็กผมพูดพูดอย่างนี้ ดูทันมาเลยอาลงตาดูข้อจามแค่อาลงไล่สุจริตใจจามเฮชิมพยายามตบีโรดูตีเจเนยคุโยเซปะอาหารพิเศษนั่นโตทำเป็นเล่าที่อารมณ์กู ในปัญญสุยนาจาบาอีสุดันบาอีทีลาสาวดีบาอีเวียวิสัชยบาอีภาวนาบวามยาบาอีจูจูดมยากุตลาจาวทวีโรดูดีอสสะอาหาระ นิ้วเวทัตโตอดีตสัตยาโกอันนายูนายโตสติทยาทีนาทยาทศพีทศเทศพีทศเทเนทเทเนตูเทยีจีบอันเทเบจความยานายโต โพกุดูโพกุญะพิพาสีดาอาชิมพยาอาระจาวอมีพิวเวติสาลีดันเทียมังกุเอกันติยุทุกขะคะเตยชุนยิยามันในปัญญากุ ยาวชีนัยจ้าโตขมิวกังดาขมิวกังตมีมยาชียาบาสีดานอชิมเบยาเย็นเนยคุปพิวพิวตมยาอุตลาอีอภูปากากุเทนชาชีมชีกงโตมีอบะอภูอภวา สยามธรรมสืบมิวญาติกาอินีนาเชนกบาดูกบาธาฮาลงดูอาอัญญาอัญญาพิวิงหาภัยอัญญาญาเยตติปิญญาดูเตปีตกาละอาหารไหน ตติสีโตปัญญาสีโตสมาธิสีโตปุคคุตุปุคคุญญะญะสิจาภาสีตาอาหาระโกอมีปิยุยเมตตากยุณามุทิตาอุปิคขาดีหุโต เทมสุทยาความยานแห่งชาติโตโพคุทูโพคุมยะสิปาสีดาอาชิมพยาองค์เสด็จบ่งจินลีจากุณโตวินิยะสุขิดะดุขิดะตัตวะบางโตดี
ahara bisyo. Yau ahara. Na ahara nai. Taditaya. Chima swapsen. Ahara shishi. Tongsao nai jato. Poko tu. Poko mya. Sija yue. Doka kate. Chonye yaman. Nipan yaku. Yau japa sida. Ashimbaya. Alo. Jaja tamya. Hero Mujabha Kono Dha